ကျွန်တော်ရဲ့နာမည်ကတော့ကိုဝေလူပါဗျအသက်ကတော့33နှစ်ရှိပါပြီနေတာတော့ခုလက်ရှိတိုင်းသားမှာနေပါတယ်ကျွန်တော်ကိုရီးယားသွားတော့စသွားတော့2016ကသွားတယ်ပေါ့နော်16မှာသွားပြီးတော့2022လောက်မှာကြောက်ကပြန်ဖြစ်တယ်ဆိုတော့မသိသေးဘူးပေါ့နော်ဒါဝေဒနာခံစားရတာတော့ဟိုလိုမျိုးမောပန်းနန်းလွယ်တာလို့ခြေတော်ရောင်တာလို့ပြီးကြညာအိတ်တဲ့အချိန်မှာကြွတ်တက်တာလို့လုပ်ငန်းလုပ်နေတဲ့မတိမတာမောလာတာလို့ဘာလို့ဖြစ်လာပေါ့နော်အဲ့ချိန်မှာဘယ်လိုပြောမလဲဒီဆေးကိုဆေးကန်းသွားပြလိုက်တဲ့အချိန်မှာဆေးပဲထိုးပြီးဆေးပဲတောက်ပြီးဒါပေမဲ့ကြားဝါတဲ့အချိန်မှာကျွန်တော်စကားအနေနဲ့လည်းပါပေါ့အဲ့ချိန်မှာခက်ခဲရတော့ဒီဆောင်းတွင်းအေးနေတဲ့အချိန်နဲ့ပေါ့အဲ့တော့ယောဂမတိမတာဖြစ်လာတော့တရက်ဆိုးလာရင်လည်းပြတ်သွားတာပေါ့အဲ့လိုမျိုးပြတ်သွားတဲ့အချိန်မှာကိုရီးယားမှာပဲနည်းနည်းနှစ်ကြပြီးတော့နေလိုက်ကြတာပေါ့ကိုရီးယားမှာလည်းကြောက်ကတစ်နှစ်ကြော်လောက်ဆေးလိုက်ကြပါတယ်အဲ့လိုဆေးမှာဒီကိုရီးယားမှာကြောက်ကစားထိုးလို့ကကိုပဲရောပါရောဆိုတော့じゃအရှင်တွေကမကောင်းတာနဲ့မိသားစုနောက်ထပ်တစ်ယောက်ခေါ်ဖို့ဆိုတာလဲကုန်ကြတဲ့ဈေးကမနေဘူးဖြစ်နေရောじゃအဆင်မပြေလို့ကျွန်တော်လဲ2023လောက်ကမှပြန်လာလိုက်တာပေါ့ပြန်လာပြီးတော့အခုဒီမှာစားထိုးကုသဖို့အတွက်ဒီအေဂျင့်နဲ့ပဲဒေါက်တာမေလုံးနဲ့ပဲလက်တွဲပြီးတော့စားထိုးကုသလိုက်တာပေါ့ကြောက်ကဖြစ်ပြီးဆိုရင်တော့အစားထိုးမှအောင်မြင်တာပေါ့နော်ဒါမှမဟုတ်ဆေးနေရဆိုတော့အသက်ရှင်ဖို့ပဲရမယ်ဒါပေမဲ့ငွေကြေးကုန်တယ်အချိန်ကြာတယ်ပေါ့အစားထိုးကုသမှုကတော့ပို့ပြီးတော့ထိရောက်တယ်ပေါ့အဲ့လိုလဲလေ့လာသိရတယ်ပြီးကြခေါင်းကကျွန်တော်တို့အာမခံနေနဲ့ကုမ္ပဏီတွေလည်းအေဂျင့်တွေလည်းလိုက်ပြီးတော့တေချာစုံစမ်းလိုက်ကြတာပေါ့နော်အဲ့လိုမျိုးမှဒီစိုးရိမ်စိတ်တွေပါကြီးကအေဂျင့်ဘက်ကနေတော့ဖီအားလည်းမရှိတဲ့အေဂျင့်မျိုးတော့ရွေးချယ်ရတာပေါ့နော်မက်ဒစ်ဂျာနီနဲ့ဆက်သွယ်ပြီးတော့သိရတော့ကျွန်တော်ပထမဆုံးကတော့ဦးစင်းတစ်ပါးနေပေါ့နော်ဦးစင်းတစ်ပါးနေပြီးတော့လည်းသူတို့အသိတွေနဲ့ပေါ့ရှိတယ်သူနဲ့စားထိုးမယ်ဆင်ပြေမယ်လဲဆိုပြီးတော့သွားလိုက်တယ်ဒါပေမဲ့ရုံရောက်တော့ကျွန်တော်ဒီဒေါက်တာမေနဲ့ရင်ဆုံးစပြီးတော့ဆွေးနွေးလိုက်တယ်ပေါ့ဆွေးနွေးလိုက်တော့အကြောင်းစုံအကုန်လုံးလည်းသိရတယ်သူတို့ဒီဒေါက်တာမေလို့မက်ဒစ်ဂျန်နီကလည်းမိသားစုအနေနဲ့လူထွေးသွားကြော်ဟိုဟာဖြစ်တယ်ပေါ့နော်ကြိုးစိုးတယ်အကြောင်းစုံကိစ္စဝါအကုန်လုံးရှင်းပြတယ်ရှင်းပြတဲ့အချိန်မှာကျွန်တော်လည်းလက်ခံနိုင်တဲ့အတိုင်းတာရှိရပြီးကြစိုးရင်ပူပန်မှုလည်းမရှိဘူးဆိုတော့ဒီဒေါက်တာမေလုံးနဲ့ပဲမက်ဒစ်ဂျန်နီနဲ့ပဲကျွန်တော်လက်တွဲလိုက်တာပေါ့ကျွန်တော်ကြောက်ကစားထိုးမယ်ဆိုတစ်ရှူတူအောင်လို့ဒီဒေါက်တာမေကလည်းညွှန်ကြားလိုက်တယ်ပေါ့ဘာဆေးစစ်ဖို့လိုတယ်ဘယ်လိုလုပ်ဖို့လိုတယ်အဲ့နဲ့ကျွန်တော်အမျိုးတွေကနေပဲခေါ်လိုက်တယ်ခေါ်လာပြီးတော့သူနဲ့သွေးစစ်ကြည့်လိုက်တယ်အေးသွေးကျွန်တော်လည်းအေးသွေးသူလည်းအေးသွေးအဲ့ဒါမှတစ်ရှူတူမတူဒေါက်တာမေကနေပြီးတော့အကုန်လုံးစီစဉ်ဆောင်ရွက်ပေးလိုက်တာပေါ့အေဂျင့်ကနေပြီးတော့အစားအဆုံးပဲအကုန်လုံးသူတို့ဆေးစစ်ချက်တွေအကုန်ယူပြီးတော့ဘယ်မှာသွားဆက်ဘယ်မှာလောက်အမှုလုပ်ပြီးတော့တစ်ရှူတူပြီးဆိုကမှကျွန်တော်တို့ဒေါက်တာမေနဲ့အကုန်လုံးဆွေးနွေးတိုင်မယ်ပြီးတော့ကျွန်တော်အိန္ဒိယကိုသွားဖို့အတွက်စီစဉ်ရတာပေါ့နော်ဒီပါသွားပြီဆိုတော့ပြင်ဆင်ရတဲ့အတွေ့အကြုံကတော့ခက်ခဲရတော့အများကြီးရှိရပါတော့ဒီကနေပြီးတော့စားတော့ကိစ္စအရင်ဆုံးပထမဆုံးပြင်ဆင်ရမယ်ဆေးဝါးပေါ့ကိုသုံးဆောင်တဲ့ဆေးဝါးအဲ့ဒါလေးတော့တေချာစီစစ်သွားတာပေါ့ကုသတဲ့ဆေးရုံကတော့ New Delhi Fortis အဲ့မှာချိတ်ဆက်ပေးတယ်ဟိုပထမဆုံးခက်ခဲရတော့တကားပြောပေါ့အဲ့ဒါလည်းရှိရပြီးကြအစားတော့ကတော့အိန္ဒိယစားဆိုရဲတည့်ရတိုင်းပဲစားလို့အဆင်မပြေဘူးဒါပေမဲ့ကျွန်တော်တို့ကတော့ဒီကနေပြီးတော့အကုန်လုံးရှက်ဖို့ပြုတ်ဖို့အတွက်ပြင်ဆင်သွားတာဆိုတော့じゃကိုဆန်ကိုထမင်းကိုဟင်းနဲ့ညီမရှောက်ချမ်းလေးတွေအဲ့လက်လေးတွေတော့ယူပြီးတော့သွားလိုက်တာပေါ့နော်အကြီးမားဆုံးခက်ခဲရတော့ငွေကြေးကိစ္စပါပဲကျွန်တော်တို့ဒီမှာမှန်းသွားတဲ့ဈေးနှုန်းထက်လည်းများသွားတဲ့ Ruby ဈေးအတက်ပေါ်မှာလည်းမူတည်တယ်ဒါပေမဲ့ကျွန်တော်တို့ဒီမက်ဒစ်ဂျန်နီကဒေါက်တာမေကလည်းကျွန်တော်မိသားစုရင်းလို့ပဲလုပ်ပေးရဆိုကြဟိုကျွန်တော်ပတ်စံလိုတယ်ဒေါက်တာမေပတ်စံလေးဘယ်လောက်လုပ်ပေးပါအောင်ဘာညာဆိုလဲရတယ်ဒေါက်တာမေကနေပြီးတော့အကုန်လုံးစိုက်ရှင်းပေးတယ်ငွေအတွက်ကိုဝေလူစိတ်ရှဘာမှမပူနဲ့ကျမ်းမာရေးပဲကြိုးစားကုသမှုပဲခံယူပါဒေါက်တာမေကျန်တဲ့ဟာအကုန်လုံးသူအကုန်ရှင်းပေးမယ်ကိုဝေလူစိတ်ချမ်းသာနဲ့နေပါအကုန်လုံးစားသရဝန်ဆောင်မှုအနေနဲ့လည်းအကုန်ပေးရလိုအပ်ချက်လည်းမရှိအကုန်လုံးလုပ်ပြီးတယ်ဆိုတော့じゃအစင်ပြေရှောင်းမွေးစွာနဲ့တော့အောင်မြင်ခဲ့တယ်ပေါ့နော်ကုသမှုကတော့ကျွန်တော်တို့ခံယူရတော့2လကျော်လောက်တော့ခံရတာပေါ့နော်ဒါပေမဲ့ဟိုကျန်တဲ့စားထိုးဖို့ဘာညာစစ်စစ်တာနဲ့လောက်တာနဲ့ဘာနဲ့အဲ့လိုမျိုးစောင့်ရင်းနဲ့ပေါ့ကျွန်တော်တို့ဘုတ်ဖွဲ့တွေဖြေတာစောင့်တာနဲ့အဲ့လိုစောင့်တာဆို2လခွဲ3လပေါ့3လပဲမိုင်ကုန်ပဲပြောပါအောင်နော်ဟိုစောင့်ပြီးတော့လောက်တာနဲ့ဘုတ်အောင်မြင်သွားရင်တော့ခွဲစိတ်မှုကတော့မြန်တယ်ဒါပေမဲ့ဘုတ်ကြာနေတော့နည်းနည်းလေးတော့ဖြစ်ဒါပေမဲ့ကျွန်တော်မှာတော့
ပုတ်ကအလောက်တော့မကြလိုက်ဘူးပထမတစ်သုံးနဲ့အကုန်အောင်သွားကြ2လခွဲလောက်နဲ့ကျွန်တော်အောင်မြင်သွားခွဲစိတ်စားထုတ်နိုင်ခဲ့ပါတယ်စားထုတ်အောင်မြင်ပြီးသွားတဲ့ဆရာညာစေးရုံပုံမှန်လေးပဲသွားပြရင်သွားလို့ရတယ်ဟိုဘယ်လိုပြောမလဲအချိန်ပေးစရာမလိုတော့ဘူးစေးရုံထိသွားပြီးတော့ဟို4နာရီလောက်ကြီးပက်လက်လန်ပြီးတော့မနေရတော့ပေါ့ဗျာအခုကျွန်တော်စားထုတ်ပြီးတော့ပုံမှန်တာမန်လူလိုပဲပုံမှန်ဆေးလေးပဲတောက်ဆေးလေးပဲဆရာဝန်နဲ့ပြန်ပြအကုန်လုံးဆင်ပြေးနေရပါဆေးရုံဆိုတာနဲ့မေ့ထားလို့ရပါတယ်ကြောက်ကက်ဆေးရဲ့နေရာကိုယ်နဲ့မဆိုင်တော့အခုလောလောဆယ်တာမန်လူပေါင်းလိုပဲရှင်းတန်းနိုင်တယ်ကြော်ဖြတ်နိုင်တယ်အဲ့ဒါလေးတော့အားသာချက်တော့ရှိရပါကြောက်ကက်စားထိုးပြီးတော့ကုသလိုက်တော့ဆေးရတော့ကျွန်တော်တို့ပုံမှန်တော့တောက်ရတယ်ဗျပုံမှန်တောက်ရတယ်ဆိုတာဒီဆရာဝန်ကဒီချိန်မှာဒီလောက်တောက်ဆိုတာကျွန်တော်တို့အများတန်းဆေးကိုချိန်ညှိပေးရပါတော့အဲဆရာဝန်ပြောတဲ့ပုံမှန်တိုင်းပဲကျွန်တော်လိုက်နာပြီးတော့တသွေးမတိတ်လိုက်နာဆေးစစ်ချက်ဆိုဆေးစစ်ချက်ဆေးတောက်ရတဲ့ချိန်ဆိုကျွန်တော်ဆိုမနက်7နာရီည7နာရီပုံမှန်တောက်ရတယ်အဲ့ဆေးကအချိန်နဲ့လွဲလို့မရပါဘူးပုံမှန်လေးဂီယူဆိုင်ပြီးတော့တောက်ရပါတယ်ဆရာဝန်ညွှန်ကြားတဲ့အတိုင်းပါမှတောက်တာပို့ပြီးတော့ထိရောက်ပါတယ်ဟုတ်ကျွန်တော်အခုကြောက်ကလည်းအစားထိုးပြီးသွားပြီအောင်မြင်သွားပြီဆိုတော့ကြာအခုကျွန်တော်ရင်တော့4နာရီလောက်ဆေးရုံမှာသွားပြီးတော့ပြင်ပန်းခံရတဲ့များတော့အခုကတော့ဆေးရုံလက်မကြည့်စရာလည်းရပြီလက်ကြည့်ဖို့လည်းမလိုတော့ဘူးပေါ့အစားထိုးကုသလိုက်တော့ဆေးကန်းလေးတော့ပုံမှန်ပြရတယ်၄လတစ်ချိန်2လတစ်ချိန်တော့ဆေးစစ်ဆရာဝန်နဲ့ပြန်ပြအမို့လေးလောက်လိုက်တော့ကြာဆေးရုံဆိုတာအခုမေ့သွားလို့ရတယ်ဟိုဆရာဝန်နဲ့ပဲအများတန်းပြောဆိုနေထိုင်စားတောင်းနေရပြီပြီးကြအခုကျွန်တော်သွားခြင်းတဲ့နေရာသွားလို့ရတယ်ဟောလှုပ်ရှင်တာမှန်သမျှအကုန်လူကောင်းတိုင်းပဲပြန်လုပ်လို့ရပြီအရင်တော့ဆိုရင်ကျွန်တော်ဘယ်သွားမလွတ်လပ်ဘူးဆေးရုံဆိုတာအများတန်းကောင်းတဲ့ရောက်အောင်နေရတာအခုကျွန်တော်လိုမျိုးပဲကျွန်တော်ကကြောက်ကဝေဒနာခံစားနေရတဲ့လူတွေရှိရင်လည်းရိုင်းတော့စိတ်မပူပါနဲ့ပေါ့နော်ဒါမို့ကြောက်ကဆေးနေရင်တော့ရောက်ကင်းဖို့ကတော့ခက်ပါတယ်အစားထိုးကုသနိုင်မှာဒါကြောက်ကဝေဒနာလက်လွတ်ခံမှာပါပြီးကြလဲခုလိုမျိုးကြောက်ကဝေဒနာခံစားနေရတဲ့လူတွေလည်းစိတ်ဓာတ်မကြပါနဲ့ဟိုကြောက်ကအစားထိုးဖို့အတွက်ပဲစဉ်းစားပြီးတော့ပဲဆုံးဖြတ်ကြပါဗောနော်ဟိုဆေးတာကတော့မပြောက်ပါဘူးအစားထိုးမှတာကြောက်ကဝေဒနာတေချာပေါက်ပျောက်မှာပါအစားထိုးကုသနေတဲ့အချိန်တွေပါဆိုရင်တော့အေဂျင့်ရွေးချယ်မှုမမှားဖို့ကတော့အဓိကပါပဲเนาะဟိုကြောက်ကဝေဒနာခံစားနေရတဲ့အချိန်မှာကိုယ့်ရဲ့ဆွေမျိုးသားချင်းပေါ့ဝေကြီးကိစ္စရောမကြခုကျွန်တော်လူတန်းပေးတဲ့အလူရှင်ရောသူတို့ရဲ့ဟာတော့ကျေးဇူးတင်တာဒုတိယအနေရတော့ကိုမက်ဒဂျန်နေနဲ့ဒေါက်တာမေပေါ့မိသားစုဝင်ရတော့ကျေးဇူးအများကြီးတင်ရှိပါတယ်ဝန်ဆောင်မှုအနေနဲ့လည်းရန်ကောင်းတဲ့အေဂျင့်တစ်ခုပါမကြကိုယ့်ရဲ့မိသားစုလိုပဲနှွေးထွေးစွာနဲ့ကိုအမျိုးရင်းလိုပဲကိုယ့်ရဲ့ဆွေမျိုးသားချင်းလိုပဲဒေါက်တာမေကအဲ့ဒါမျိုးကိုကြီးစောင့်ရှောက်ပေးပါတယ်လိုအပ်ချက်ကတော့အကုန်လုံးမရှိသလောက်ကိုသူကနေပြီးတော့စီစဉ်ပေးတယ်ပေါ့နော်အရာအလုံးကိုလည်းကိစ္စပေါ်ပါကိုလူစိတ်မညစ်နဲ့ဆိုရဲစကားအတိုင်းပဲကျမကြီးဝန်ဆောင်မှုဆိုလဲကျွန်တော်မေ့နေတော့မှအေဂျင့်ကနေပြီးတော့ဖုန်းဆက်တယ်အကိုလူကျမလားနေကောင်းလားအဲ့ဒါမျိုးတွေကတော့အများအားဖုန်းဆက်ပြီးတော့တတိတရနဲ့မေးပါတယ်အခုချိန်ထိပဲဒေါက်တာမေရင်တော့ပြောသလိုပဲကိုဝေလူတက်တက်သာဒီကျမတို့ဝန်ဆောင်မှုပေးနေပါတယ်ဆိုရဲစကားလေးတိုင်းပါပဲဒါဒေါက်တာမေနဲ့တကွာဒီမက်ဒဂျန်ဒီကိုလည်းမိသားစုများကိုလည်းကျေးဇူးများကြီးတင်ရှိပါတယ်